အလွန်အငြိလေပြန်စပယ်ဖြူနုတည့်ရမြအတွင်၄၀ရက်ဆက်ဆိုသလိုတွေ့ရတဲ့တော့အမေငင်းမြောင်နေဟန်သည်မမြင်ရဘူးလျက်ကပင်မမြင်ချင်းအဆုံးဖြစ်လျက်ဒီငင်းမြောင်ပေါ်ဤဦးတီဟာကိုအလိုလိုမှန်းတာတော့လေကျွန်မစိတ်မကောင်းဖြစ်ရပါတယ်အမေဒီနန်းနာစာစားပြီးချိန်တိုင်းအင်းရှေဝရဏအတွင်ထိုင်လေးရှိပေသည်ခြံဝန်းထဲကတက်ပင်ပြိုလိုသည် စိမ့်လမ်းမြေစိမ့်လမ်းလျက်မိုးရသည်မိုးရစအောက်တွင်တဲ့ရွတ်တက်ခတ်များစိမ့်မြသည်နှင့်အမျှထွက်ပြူလာကြသည်ပန်းရောင်စုံအလားတို့ကမြိုင်လျက်ဟိုဟိုတီတီအပင်ကူးလူတတ်သည့်ငှက်ငယ်တို့ကလည်းတေးတန်သာမြဲလျက်ပင်အနစ်နှင့်အလားလားကအမေအစဉ်တစိုက်ဖန်းစည်းခဲ့၍ပင်တက်ဝင်တာယာနေသည့်ခြံမြင်တွင်သို့တော်အမေသည်ထိုသောမြင်ကွင်းကိုငေးကြည့်သည်မဟုတ်ချေ အမေမြေဝအဆုံးဒီကအင်ရှိလမ်းမတို့စိုက်လျက်ရှိပေသည်ပုံနေရေးပင်နန်းတို့အနာသက်သည့်ချမ်းစီယိုးဤတစ်ဖက်တွင်ကမြေနီလန်းရှိလေသည်မြေနီလန်းတွင်သည်လူသွားလူလာစီကားတတ်သည့်လမ်းမကြီးတို့ဥတိုက်သွားသည်လမ်းဘေးတွင်မြက်ပင်တောပန်းပင်တို့ပေါက်ရောက်လျက်လမ်းသားမြေမှကြောက်စရစ်ရော်တော်လဲပင်ကိုအနီရောင်မပြောက်တတ်သောထိုမြေနီလန်းသည်အမေအဖို့အားများငင်းမြော့စရာရှိပါသနည်း အမေငေးရသောအကြီးလိုက်ပါမည်ဆိုလျှင်တော့ထိုအမေကအဖြေအလိုလိုပေါ်ပြီနနက်ဆိုလျှင်မြေနီလန်းလေးသည်လူသွားလူလာမစိုးသလောက်စီတတ်သည်ဈေးသွားဈေးလာတို့နှင့်အတူစာတင်ကြောင်အတီတီတို့သွားတတ်သည့်အဖြူအစင်းဝေးခလေးငယ်များဆီယမတချို့ပေါ်ပါတွေ့ရတတ်သည်စကားတန်ရေတန်တို့သည်ခြံဝိုင်းထဲသို့ပါလျံကျလာတတ်မည်ခလေးတို့သည်နေဒေတာပင်မို့ လူကြီးမိဘလိုက်ပို့ရမလို့ပဲမောင်နှမချင်းဖြစ်စီနီးစက်ရခလေးချင်းဖြစ်စီစုကစုကသွားတတ်ကြသည်ကြော်ဖို့လွယ်ပိုလျက်လွယ်အိတ်ကိုစီလွယ်လျက်နှစ်ဦးစသုံးဦးစရှင်လျက်ရှောက်လာတတ်ကြသောစကားဆိုလင်းလေးအငင်းတန်ရေတန်လေးများဆွက်လျက်ရှိကတအုံးနဲ့တအူးပခုံးချင်းတွန်းလိုက်တိုက်လိုက်သေးကခလေးငယ်တို့ကိုငေးရင်အော်ဒီခလေးတွေဟာရှို့နေစင်ကောရောမှာပဲဟုအမေရေရွတ်တတ်သည် အမေမျိုးလုံးများကတော့ပြုံးနေတတ်ပေသည်စင်စေးဒီမြင်ကွင်းကိုကြောင်းဖွင့်ရတိုင်းနေ့စဉ်မြင်လာရသည်မှာကာလအဖြစ်များစွာမကြာလာသည်အတီးကျဆိုရသောဒီတနေ့ကြောင်းခွင့်ချိန်မှစလေသည်အမေသည်ပြီးခဲ့သည့်နေ့ဦးတွင်တက်ပြည့်ပင်စင်ယူသည်ဆယ်စုနှစ်လေးခုကြာကျင်လည်ခဲ့သည့်ကြောင်းဆရာမဘွားကိုကြောခံရသည်သူတစ်ဖက်များစွာကိုနှုတ်ဆက်ရသည်တကြောင်းလုံးပြည့်ဤမှာသူ့အပြင်နှစ်ယောက်သာရှိသော ဆရာမလေးတို့ကိုခြံခဲ့ရသည်ရာသီဥတုတာယာကြီးလင်းသည်ကျောင်းဖွင့်ရတိုင်းစပီးတစ်ချောင်းချောင်းနေလျက်မိုးရက်ဆိုလျှင်နှမိုင်များလမ်းလျှောက်လျက်နေ့စဉ်ခရီးဆန်းခဲ့ရကျောင်းကလေးကိုလည်းစွန့်ခွာခဲ့ရသည်ခန္ဓာကတာဝင်မရနာခဲ့ပြီဖြစ်တော်လဲစိတ်ကမူထိုးချောင်းကလေးတွင်သာတဝဲလေလေကြံခဲ့ပုံရသည်နှွေကာလတွင်တိတ်မတိသာချက်လိုက်ပြုံးလိုက်စဖက်လိုက်ရှက်ဖက်ရက်ကမိတ်ဆွေများနှင့်တွေ့ဆ
ပင်စင်ယူကစားအမိအဖတို့အကြောင်းလောဘကံပန်းများထံမှကြားဘူးသည်မအမေစိတ်ကြမည်ဆိုသည်နှင့်မတိမတာစောင့်ကြည့်ဂယုဆိုင်နေမိတော့ကျွန်မမစိတ်အေးခဲ့ရပါလေသည်ဟောအခုတော့ကြောင်းခွင့်ပြီလေအငိမ့်သားကြောင်းဆရာမတူဤပထမဆုံးကြုံရသောကြောင်းခွင့်ရသည်နှစ်ပေါင်း40နီးပါးကျယ်လည်ခဲ့သည့်ကြောင်းချိန်သည်အမေစိတ်နှလုံးအားတက်ဖန်ပုံနိုးလေပြီညနေကြောင်းဆင်းတော့လေဒီအတိုင်းပါပဲတနေ့တနေ့ဝရဏာကနေဒီကလေးကိုစောင့်ကြည့်ရတာသူ့မှာတလို့ဟုကျမယုံသွားချိန်အိမ်တွင်အမိန်ချင်ရမည်ကြီးကြီးကဂေယုနာတဟံသို့သောစိတ်မသက်သာဟန်ဖြင့်ဆိုတတ်သည်နေပါစေကြီးကြီးရဲ့သူစိတ်ချမ်းသာလို့နေပါစေသူเจ้าကိုဘလောက်များလွန်နေတယ်မသိဘူးတနေ့ကလည်းเจ้าကိုဖုံးဆက်သေးတယ်လူစားလာပြီလားဆိုတော့ဆီယမလေးခင်ထွေးကြီးကမလာသေးဘူးလို့ဖြေတယ်တယ်အဲ့ဒီနေ့ကတက်ပြင်းချပြီးငြိမ်သွားတာအကြာကြီးပဲအမေဒီຫນွေဦးပေါက်ချိန်ဒီကလေးကဒီเจ้าတစ်ခုကိုသာပူပန်ခဲ့သူပင်သူမရှိသည့်နောက်နေရလဲလက်နေမိကိုစိုးရင်ရှာသည်မကြမကြလဲပြောနေတတ်သည်ရှေ့တွင်လဲဥပမာတစ်ခုကရှိဘူးလေသည်လွန်ခဲ့သောတစ်နှစ်ကပြောင်းရွှေ့သွားသူဆီယမာလေးနေရာတို့အစားဝင်မိသူပင်အမေအငေးစားယူခြင်းအထိရောက်မလာခဲ့ဆီယမာတော်ဦးနေအနိုင်နိုင်ကျဲနေရသည့်ကြောင်း၌ဆီယမာတော်ဦးသာထပ်၍ရော့ပါကတင်ကြရေးကတောင်းကနေနိုင်တော်မူကိုပူပန်ခဲ့ရှာသည်
လူစားရောက်ချိန်အချိန်ကာလတခုတော့ကြာလိမ့်မည်ဟုထင်ခဲ့ရသည်အခုတော့အမေထင်သလိုပင်အမှန်ဖြစ်ခဲ့ပြီကိုကွက်လက်ကဘယ်တော့ပြင်မည်နည်းမသိနိုင်မီကျောင်းဘက်သွားအောင်မေရောမပြောဘူးလားအမလီတတိယတိုင်းသွားမယ်ကြီးပဲလုပ်နေတာပါမရွှေကျော်ရဲ့ကျုပ်မနေတားထားရရတာလမ်းတွေကဘွက်တီနဲ့ချော်လဲမှဖြင့်သွားချင်ရင်လည်းမိုးပါမှသွားလို့ပြောလို့လို့အိမ်မြင်နေတာကျူရှင်တင်ရင်တင်မှာဆိုတော့လေမတင်မနဲ့ဘာပဲဖြစ်ဖြစ်စာကလေးတင်နေတော့အပြည့်လဲပြေအလွဲလဲပြေတာပေါ့နေ့မေကအဲ့လိုလဲတင်ချင်ပုံမရပါဘူးမိခိုင်သူ့ကြောင့်ကိုတန်ရောစင်မပြတ်တာပဲနေမှာအေးတန်ရောစင်မပြတ်လဲမပြတ်ချင်စရာဒီစကားကိုတော့ရင်းနှွေးမှသာစုံမိပေသည်တလက်စတဲ့ပင်ပြီးခဲ့သည့်တနင်္ဂနွေတရက်ကမြို့မစည်းကြီး၌မခင်ထွေးကြီးနဲ့စုံခဲ့ပုံကိုသတိရလာပါသည်အသက်အာဖြင့်ကျမထက်သုံးနှစ်မြောက်ကြီးတော်လဲအမေသမီးမို့ခင်မလေးစားဟန်ဆွတ်သည်အမူရသည်မခင်ထွေးကြီးမျက်နှာတွင်လင်းလက်နေ၏ရှက်အင်းကြီးပေါ်ပွားကိုလက်ဖြားအထိကြည်စည်တက်ဝလျက်မျက်ခမောက်ဆောင်ထားကဈေးဝယ်ပစ္စည်းတို့ကိုမနိုင်တနိုင်ဆွဲထားသောတနခါပကွက်မပြတ်တပြဲအပြုံးမျက်နှာနဲ့တောချောင်းဆီယမလေးကိုအမတ်မထင်ခင်ကအမေကိုပင်တတိရလာပါသည်အမေသည်မူလာတဲ့ကျောင်းဆီယမဆိုစီကမူဖဲသောခါမှဟိနေဟန်နဲ့တွေ့ရတတ်သူမဟုတ်ပေအဖြူအစင်းစင်လျက်အိတ်တလုံးကိုလက်ကကန်ဆွဲလျက်ရိုးစင်းအေးချမ်းသောအသွင်နဲ့ကျောင်းသွားပုံမှာအမေမူဝဟန်ဖြစ်လေသည်အိတ်သည်ပင်ခရိုရိုတမန်အိတ်တလုံးသာဖြစ်သည်ပတ်စံဘောပင်ခောက်ထီးစသည်ဖြင့်ထဲ့သူလျင်အစဉ်ပြေတတ်သည့်အရွယ်စားရှိသောဈေးလေပေါ်သောအိတ်သာတခါကလည်းရန်ကုန်မှအပြန်တွင်လူကြီးများနှင့်တင့်တင့်သောပုံတွင်ဖြစ်လျက်ဈေးအထိုက်လျောက်ပေးရသည့်အိတ်တလုံးအမေအတွက်ဝယ်လာပေးမူပါသည်သို့သောအမေသည်ထိုအိတ်ကိုယခုတိုင်တင်ထားစေတစ်ချိန်ပင်ထုတ်မကင်သည်ရန်ပန်ရက်ကပလတ်စတစ်အိတ်တလုံးနှင့်ပင်ကြောင်းသွားခြင်းသွားတတ်ပါသည်ကုန်းခေါင်ကလေယာဉ်မြေပက်လေဝိုင်းသောအမေတာဝန်ကြရာရွာကလေးကလည်းဟိတ်ဟန်လို့ဆရာနေရာမရှိလေယာလို့သူတို့နေထိုင်ကြသောကျေးလက်တော်ရွာအင်ဂျီယာကြီးလည်းမများထိုရာတွင်အမေတပည့်ပေါင်းများစွာကျမသည်ငယ်စဉ်ကစကအမေပုံရိပ်ကိုအဖြူအစိမ့်နှင့်တွဲလျက်သာမှတ်မိရသည်ကျမကိုအိမ်တွင်စပြပေပုံအားမှတ်မိသည်သို့သောတစ်ဆက်ထဲမှာပင်ကြောင်းပြတ်တာများလုံသောအချိန်ပိုတင်ပေးလူလင်ပေးရောက်မလာတတ်ကြသောတပည့်အချို့အတွက်စိတ်မကောင်းဟန်ဆိုပြောမှုသည်ကိုလည်းမှတ်မိပါသည်အမေကလည်းသူတို့ဟာသူတို့ကြောင်ပြတ်တဲ့ဟာစိတ်ပူနေသေးတယ်စာချက်ချင်းကြောင်လာမှာပေါ့သမီးရဲ့စာတက်ချင်းလည်းပဲကြောင်မလာနိုင်ကြတဲ့သူတွေဒီလောကမှာအများကြီးပဲတနေ့တော့သမီးတိလာပါလိမ့်မယ်ထိုစဉ်ကတော့အမေမျက်နာကိုမျက်နာလေးဝိုင်းလျက်စူးစမ်းငေးမော့ခဲ့ဘူးသည်အမေပြောသမားကိုလုံလုံနားမလဲကျမဆိုပညာလူကျင်သားပဲဆယ်တန်းအောင်ခြင်းဖွဲရကျင်သားပဲဒါကြောင့်ကြောင်းမရောက်ရောက်အောင်သွားတာပေါ့ကြောင်းရောက်အောင်မလာနိုင်နဲ့ကလေးတွေကလက်မမမိတ်လို့များလားကလေးအတွေ့များကတော့အခုနေစဉ်းစားရင်ရေမောပျော်ရွှင်စပွဲကျမမှတ်မိသေးတော့နောက်ထပ်ရိတ်ပုံတစ်ခုမှတစ်ခုတော့ကြောင်းခွေရ၌လက်ဆွဲအိတ်အလက်တစ်လုံးတွင်ပေးတန်းခဲပြတ်ဘောပင်တို့စသည်တို့ထဲကအမေကြောင်းသွားပုံဖြစ်ပါသည်ရွာကဆိုင်မှာဈေးကြီးပေးဝယ်ရသည့်တပည့်များအတွက်ဈေးရင်းနဲ့ရနိုင်ရန်တဲ့ပေးသည်ဟုတော့အဆောက်အဦကဆိုသည်သို့သောကြီးကြီးထံကသိရသည်များမှာတော့အရင်တောင်ပြန်မရဆိုပါလားအမေတဲ့ယူပေးသည်များမှာအလူပေးသည်နဲ့ဒီအကြောင်းများကိုပြန်ပြောင်းပြောပြတော့လေအမေမျက်နှာတွင်အပြုံးကလင်းပခိုတွဲလျက်အမေသည်ကျမမမိသည့်ငယ်ပုံရိပ်များတွင်သာမကအမေအသက်ရွယ်ရလာပြီဖြစ်သည့်ဒီဘက်နှောင်းပိုင်းနှစ်များတွင်လဲထိုထိုသောအမှုများကိုမကြမကြာပြုမြဲပင်တနေ့တော့အိမ်ပြန်တွင်ဖနက်ပင်ပါမလားမိုးရင်ဖြစ်၍ခြေတွင်ရှော့များအလေးလိုက်တက်လျက်ပြန်ရောက်လာသည်ခြေပလာနှင့်ခြံဝိုင်းထဲဝင်လာပုံကိုကြီးကြီးရောကျမပါသတိမထားမီလေကတိရှေ့ချထားသည့်ဆေးဦးလေးတွေကရေခက်ခါခက်ခါနှင့်ဆေးချနေတော့မှကြီးကြီးကထွက်ကြည့်သည်ဟဲဟူအာမေရိတ်တန်ကြတော့မှကျမပါအိရှေတို့ရောက်လာရပါသည်ဘလို့ဖြစ်တာတော့ဖနှက်ပြက်ခဲ့သလားမဟုတ်ဘူးမမရဲ့ကျမပေးပြစ်ခဲ့တာအလိုတော့ဘသူပေးခဲ့တာတော့ကျမတပည့်လေးဟာလေကျောင်းကထွက်သွားတာတော့ကြာပါပြီနာမည်ပြောလို့လဲမမသိမှာမဟုတ်ဘူးအဲဒီနေ့ကျောင်းကိုအသွားသူနဲ့လမ်းမတွေ့တော့မြို့တက်စေရမလို့တဲ့
下车这样不两小拉家啦下车嘛怕那么巴咯嘿怕那巴路么西咯车来嘛苏路拉苏咯阿库多阿样比阿边西位我把三步音为么路的但呢这么呢给阿怕那有多阿个阴马不认识的路表比比比开的没有人谁说嘛说比就比给他呗好的这么呢这些嘛这样面的要几个表你阿罗的为的你阿妈乎吉吉嘎说的他们有的卡里某那卡里某乎这边来呢那么可以笑来的你们阿婆给有那道道呢这边别的道道老的这么个母阿妹也能够来面背的阿妹的都得背入阿婆来阿生不搬在西都这边没有谁的那他都阿贝大西里阿阿有个母说什么他们这里都阿妹谁的那他的你阿妹阿妹找回家也要吗张大娘米爸娘的嘞阿妹阿婆阿姑阿达西拉的切开门手西拉的阿谁阿那维亚妈边路拉得到西亚妈的口袋娘阿妹阿闹地查到九娘抓土猪肉骨撇到鸭肉米阿切但是啥你给拉拢阿娘阿妹不如看啥给阿下巴嘞张大康老大哥陪阿家家的皮子阿妹拿水了米阿皮有生为克林阿肉骨白兰奶对的皮子阿妹你摸了别米推一路阿什么别那么丢路个你要老内叫我的长龙湖阿哭着了没咋没咋表达大哥没看着你内的一路对的阿开得的亚米巴的没看着你的阿妹你三年文件来对了拉的阿妹阿婆切开大药鸡拉的摸这么个对的呢阿妹阿家明明是阿妈说是你的是阿妈今天刚来了我阿萨比嘎没公娘说没留言的这妈妈都没得娘龙水不是变便宜的你的女妈啥的人不都没看着一小伙老王哥变变阿妈也拉的妈妈看着一个嘞没你也的如果来拉对来比哦哟这妈来人我姐妈妈看耶阿库尼是阿妈就有对这妈我妹妈是阿妈就是没刚骗我们爬出妈嘞大家牛人来了看一边来回来人下一单呢这妈妈来了妈看着一一边呢阿妈妈玩的一位算了呀你别的爬皮路来张妈地的在下妈就系统卡了等他地要电台路了那张哥地要电压了地看啥呗后看别电压了哥妈看耶一处一处都张会见面来阿妹张个里头这妈要开不把的阿妹的等你来呢把他妈来我等下的阿妹可能也有的撒别在马边就转眼睛的等你来我撒一开列把他妈来别的里闹那几个人空的撒个等多出海面包拉有没个他要骂他列别乱撒个大家的没有过边先摸撒回中给亚的阿哭了是要有这么有是要把这店里的阿战马快点亚了不可能有来表人西亚妈姐是人得高马背的米巴瑞阿勒米巴西亚妈姐个没拉肉不拉的学校西亚肉阿勒得老肉阿没呢西亚妈姐个变了天开路亚人高马背的哦呼都得耍学用米巴的第四个等面个阿妹家里阿妹边谁提开下面这么个肉表面的肉沙皮点路毛路马这吃克里面拿呢拿来他呢西亚妈姐有得利亚阿呗拿你干呢说照用带用为么内部如你的空地亚人吗他也阿金我见到呗第二天这样啊阿给来到路表表兵我见到呗马肯追忆还有母亚妈表你应该呗我查来到米一顿上列但那边是个路亚的谁为了的一张是个啥亚的来天把拉的必须面一张明面亚的闹着两块钱都是亚巴的怎么得的亚的路表白完了后，马肯崔姨妈的哥拖着那个硬要要钱表白米的，多多自家的臭骨肉掺他别的，没得男的嘟嘟，对了，旁边出门来后怎么追开米巴的？阿彪阿水的人怕家的来没丢，崔姨没表了，没表没。阿娘家有没别的？怎么没见个？女儿的哥母真正看来无，女儿的骨肉，母儿的骨肉，单单的新的老年照片也。中南南这边，这马的熊这样，应该彻底能打。
ဝရဏရှိအမေငင်းမြော်ဟန်အားမတိမတာအကဲခက်လျက်နှုံဆက်ရသည်ညနေဆိုလင်းတော့ကျောင်းစင်းကျင်ကျော်လုံးမသာအိမ်ပြန်ရောက်လျက်ဒီမြင်ကွင်းကိုကြုံမှုမရှိသို့တော်နနက်ချိန်တိုင်းမြေကားများနဲ့အမေအလွမ်းကိုစာနာသည်တပ်ဖက်တွင်တော့ကျောင်းခွေရနှင့်ရုံးခွေရတို့တိုက်လျက်ရာလိုက်ဖို့ရန်အခွင့်မသာပြီဒီတိုင်အမေတယောက်တည်းကိုမူမလွတ်လို့မိုးရက်များကဆွေလာသည်ပွားထနေသည့်မြေနီလမ်းများတော်လမ်းများကိုမဖြတ်စေလို့မိုးရေအဆူမခံစေလို့သို့တော်တရက်တွင်တော့ကျမအိမ်ပြန်ချိန်၌ကြီးကြီးတွင်တိုက်တန်းစရာရှိလေသည်နေခင်းကကျောင်းကလေးစီအမေသွားလိုက်တဲ့မိုးမိပြီးမှပြန်ရောက်လာတဲ့ခေါင်းနဲ့အောင်လာလို့စေးကြိုက်အိတ်ခိုင်ထားရတဲ့အိတ်ခမ်းတွေတို့တန်းဝင်တော့အမေကိုကရင်ထန်း၌လဲလျောင်းလက်သားတွေ့ရသည်ညမိုးများကစိတ်ပေလျက်အသက်ကိုဖြည်းဖြည်းမှန်မှန်ရှူဆိုင်လျက်နှက်ခမ်းများတွင်ကအပြုံးရိပ်ချိဟတ်နေပေသည်စိတ်ကျဉ်နှံမှုကိုပြဆိုသည့်အပြုံးအားငေးကကျမပင့်သက်ချရပါသည်ထိုတညမှာတော့အမေတွင်ပြောစရာများစွာကလေးများကပြေးကြိုကြသည့်အကြောင်းမခင်ထွေးဤမြေ့ရကြသည့်အကြောင်းလယ်ထဲရရောက်မိဘများမှအပအိမ်တွင်ရှိကြသည့်ဘိုးဘွားများဝမ်းသာအဲလဲကြွေဝုံကိုမြင်ရခဲ့ကြသောစသည်စသည်ကလေးတို့ကစတင်ပေးပါဆိုတော့အမေကရေမောငင်းဆန်ခဲ့ရသေးတာဇလန်းဇက်ခွက်ကိုပုံဖော်သည့်တပွဲအမေပြောပြတော့ကြီးကြီးနဲ့ကျမမှနားဆိုင်ရပါသည်ဆရာမကြီးမပြန်ပါနဲ့တဲ့ကလေးတွေကပြောကြတယ်အေးမပြန်လို့ပဲရမလဲဆရာမကြီးကို့နေရာကိုပြန်မှာပေါ့ဆရာမကြီးနေရာကိုတယောက်ယောက်ရောက်လာမှာပေါ့လို့ပြောရရောအမေနေရာကိုလူစားရောက်လာတော့မယ်လားဟုကျမဖြတ်မိလိုက်ရပါသည်လာတော့မယ်လို့တော့ပြောတာပဲလာမှာပဲကျမစိတ်အတွင်းကကြေရွေးစုံမိပါသည်ဒီလူစားမရောက်မစီချင်းအမေတော်ကပွားနေရာမျိုးကိုမကြည့်ရပါဘူးအမေဒီရံပန်းရံကတော့ဓာတ်ပုံစာအောင်ကလေးများကိုထုတ်လျက်ကြည့်နေတတ်တာမြင်ရလေသည်အမေနဲ့အမေတပည့်ငယ်တို့ဤဓာတ်ပုံများနိုင်ငံတော်အလံတလူလူလွှင့်လျက်ရှိသောမြေဆိုင်ကျောင်းကလေးရှိတွင်စီတန်းလျက်ရင်းနေသောကျောင်းသားငယ်လေးများအပြုံးရဲတို့သည်ဓာတ်ပုံဟောင်းများတတ်အသက်ဝင်မြင်အမေလည်းများကထိုဓာတ်ပုံများဤမျက်နှာပြင်ကိုတိုထီပုတ်တက်လျက်ထိုဓာတ်ပုံများအနက်တချို့ကတော့ကျမကိုယ်တိုင်ရိုက်ပြခဲ့သည့်ဓာတ်ပုံများပင်စင်မီယူမီအမတ်တရားရှိစေရန်ကဲကဲရှေအမိမပြောနဲ့ဓာတ်ပုံရိုက်ကူခဲ့သောကျမပင်ထိုဓာတ်ပုံဟောင်းများကိုအမတ်မထင်ကြည့်မိလေတိုင်းကျောင်းစတင်ခန်းအတွင်းတွင်ရရှိသည့်ထိုတရက်တာကိုအမတ်ရလေသည်အမိကျောင်းမှခလေးငယ်တို့ဤဖြူစင်ယူသားသောမျက်နှာများစွာအမိအပေါ်အားထားချစ်ခင်သောမျက်ဝန်းများအနာဂတ်ကိုစေးချဲ့သားသည့်စာအန်တန်များကတော့ကြားရသူကိုပင်ကြက်သည့်ဖြန်းဖြန်းထစေသည်အတန်လေးများကစူးစူးကြည့်ကြည့်ကြောက်တင်ပုံပေါ်လက်ထောက်၍ပြုံးလျက်ရှိသည့်အမေမျက်နှာများကလည်းစေးသားပြီးပြီးဓာတ်ပုံထက်ရုံလုံးကြွလျက်အခုတော့အမေကလေးငယ်တို့သည်ဆီယမလုံလောက်သောနေရက်များကိုကတောင်ကနေကြော်ဖြတ်နေရပါလိမ့်မည်သူတို့သည်လည်းအမေကိုလွမ်းတားလိမ့်မည်အမေမှလည်းနေရှိတည်း၍သူတို့အကြောင်းတွေးနေမည်ဒါကိုတော့ကျမအတက်သိပေသည်တရက်တွင်တော့ရုံးကပြန်ရောက်သည့်အခါရွှေလေသောအမေမျက်နှာကိုမြင်ရလေသည်အမေသည်ဝရဏတွင်ရှိနေသည်ကျမကိုစောင့်ကြိုနေပုံရသည်ပြောစရာတခုခုရှိနေပုံလဲရလေသည်ကျမသည်အမေမျက်နှာကိုမြင်လိုက်ရကလေးကဘာပြောမည်ကိုစိတ်ဝင်စားအမေအပြုံးကိုသာစိတ်ဝင်စားမိသည်ရံများစွာအတင်းအမေအပြုံးကြီးကြီးကိုပထမဆုံးချိန်ပြန်မြင်ရသည်ဘာပြောမည်မသိပါပဲလျက်စိတ်ချမ်းသာမှုကိုနူးနူးညံ့ညံ့ခံစားရပါသည်တမီးရေကျောင်းမှာလူစားရောက်ပြီတဲ့နေကင်းကထွေးဖုံးစတဲ့အမေအတန်းမှာလဲလှိုက်လိုက်လဲလဲလှုပ်ခတ်နေပြီသည်အမေပြုံးသည်မျက်လုံးတို့တိုင်အရေးထင်လျက်ထိုမျက်ဝန်းများတွင်အဖြူစင်းဝေးတပည့်များစွာကိုပြင်မြင်အောင်နေသလားကြောက်တင်ပုံပေါ်ကမြေပြူစလုံးလေးများကိုမြင်အောင်နေလေသလားအမေသာတိပင်မီတော်သေးတာပေါ့နှုတ်မဆိုရင်အမေမှာကျောင်းကိုတနေ့တနေ့စိတ်ပူနေရတာနဲ့မပြီးတော့ဘူးဟုချစ်ခင်စိတ်ဖြင့်ဆိုမိသည်အမေသည်ဇပွဲပေါ်ကဆော်ရလေးတရက်ကိုလမ်းယူသည်အပြုံးနှင့်ငုံကြည့်သည်တထက်ကျောင်းဆောင်လေးရှိတွင်ဆီယမားနှင့်ကျောင်းသားသုံးဦးတို့ရက်နေပုံကိုရေးဆွဲထားသည့်ခလေးလျာပထမတန်းကျောင်းသူလေးကလက်ဆောင်ပေးလိုက်တဲ့အမေမှာမိုးရိမ်မထီစေရန်တယူတရယူခဲ့လေသည်အမေမရှိတော့ရင်
အမေနေရာမှာနောက်တစ်ယောက်ကအစင်းသေးဝင်ပြီးအချိန်မပြတ်သွားနေစီချင်တာတတ်တတ်ပါသမီးရဲ့အဲ့လိုမဖြစ်သေး၍စိတ်မချမ်းသာဖြစ်ရတာပဲဟောအခုတော့စိတ်ရရပြီလေအမေဒီခဲချစ်ရုပ်စာရွက်လေးကိုလက်ချောင်းများနဲ့ထိတွေ့ရင်အခုမှတွေ့ဘူးသလိုအကြည်စူးဆိုင်နေမြင်ကျမကမူအမေမျက်နှာကိုပကြီးတစ်ချက်လိုငင်းနေပေသည်